ရင်ဗီဒီယိုကနေပြန်ဆက်ရမယ်ဆိုရင်ခုကျွန်တော် Eaton Center Bay ကထိုရွန်တို Old City Hall ကိုရောက်နေတာဒါကတော့အဟောင်းကြီးပေါ့နော်ဟိုဘက်မှာတော့အစ်စ်တစ်ခုရှိတယ်ဒီအစာဦးအဟောင်းကြီးကို1899ခုနှစ်ကစောက်လုပ်ပြီးစီးခဲ့တာနှစ်ပေါင်း120ကျော်ပြီဒီဘက် City Hall အစ်စ်ဘက်မှာ Ice Skating လုပ်တဲ့နေရာလုပ်ထားတယ်ဒါ Public အတွက် Free လုပ်ပေးထားတဲ့နေရာပေါ့ကိုက Skate စီးရဖက်နဲ့မရှိဘူးဆိုရင်တော့ဒီမှာငားပြီးတော့စီးလို့ရတယ်ဒီချိန်အထိကျွန်တော်ဒီ Skate ကို3-4ခါပဲစီးဘူးတယ်နောက်ဆုံးတစ်ခါစီးတော့ချော်ပြီးတော့ပြုတ်ကြတာလက်နာသွားလို့ဆက်မစီးဖြစ်တော့ဒဏ်ရသွားမှဆိုလို့မစီးတော့တာကိုကစီးနေကြမဟုတ်တော့ balance လုံးရတာလည်းအရန်ခက်တယ်ပြီးတော့အဲ့ဒီဖက်နှက်ကစီးထားရင်ခြေထောက်တော်တော်နာစီးရတာနဲ့ခြေထောက်နာတာနဲ့မကမိဘူးဒါကိုကငားစီးတဲ့ဖက်နှက်စီးတာဆိုတော့တက်တောင့်တက်တာမဖြစ်ဘူးပေါ့တကယ်လို့ကိုယ်တိုင် skate စီးတဲ့ဖက်နှက်ဝယ်ပြီးစီးမယ်ဆိုရင်တော့ကိုခြေထောက်ပုံစံအတိုင်းအသားကျသွားနိုင်မယ်ထင်ပါတယ်ကိုကလည်းအမြဲတမ်းစီးတာမဟုတ်တော့ဖက်နှက်လည်းဝယ်မထားခြင်းအဲ့လိုနဲ့ပဲမစီးပြစ်တာတော်တော်ကြာနေပြီဒီမှာတိုရန်တိုဆိုတဲ့ဆိုင်းရှိတယ်ပြီးတော့အဲ့ဒီအနောက်မှာ City Hall အဆောက်အဦအသစ်ရှိတယ်အဲ့ဒီ City Hall အသစ်ကလည်း1965လောက်ကဖွင့်ခဲ့တာဆိုတော့နှစ်ပေါင်း50ကျော်နေပါပြီဒီနေရာကကျွန်တော်တို့ຫນွေဦးတော်လန်ရေးအတွက်ဆန္ဒပြတယ်ဆိုရင်လည်းဒီ City Hall ရှေ့မှာလာပြလိမ့်ရှိတယ်ဒီနေရာမှာမီးတွေထွန်းထားတာတော်တော်လာတယ်ပြီးတော့ဒီပပတ်လယ်မှာတိုက်မြင့်ကြီးတွေဝင်းရံထားတာဒီစကိတ်စီးတာငငယ်လေးကလေးကစစီးမယ်ဆိုရင်တော့တက်လွယ်တာပေါ့ကျွန်တော်ကတော့အတကြီးမှစစီးတာဆိုတော့ balance လောက်ရတာတော်တော်ခက်သွားပြီအပြင်မှာကတော့တချင်းတန်နေနဲ့စူညံနေတာပေါ့ဗီဒီယိုထဲမှာတော့ copyright ထိပါဆိုလို့ကျွန်တော်အတန်းနေဖျောက်ထားတယ်ဒီမှာမိကြီးထွန်းထားတာတော်တော်လာတယ်သူအထဲတော့လူပေးမဝင်ဘူးအပြင်ကနေပဲကြည့်ရတာတိုရန်တိုကမြို့ကြီးဆိုတော့ဘန်ကူဗားနဲ့ရှင်မယ်ဆိုရင်ဒီမှာ Christmas decoration တွေပိုလာတယ်ခဏရတော့ကျွန်တော်ဘာမှအထွေထူးလုပ်စရာမရှိဘူးဒီတိုရန်တို downtown area ဘက်ကိုလမ်းလျှောက်ထွက်ပြီးတော့ရင်သမားတွေ့သမားတွေကိုဓာတ်ပုံနဲ့ဗီဒီယိုရိုက်နေတာခုဒီနေရာကိုရောက်တော့အချိန်ကညနေ6နာရီလောက်ရှိပြီတော်တော်လဲမောင်းနေပါပြီဒီနေရာဗီဒီယိုရိုက်ပြီးသွားရင်ကျွန်တော်နေတဲ့အခန်းကိုလမ်းလျှောက်ပြန်မယ်ကျွန်တော်နေတဲ့အခန်းကချိုင်းနာတောင်းမှာရှိတာဆိုတော့ဒီနေရာနဲ့လည်းသိပ်မဝဲဘူးမိနစ်20လောက်လမ်းလျှောက်သွားလိုက်ရင်ရောက်ပြီကနေဒါရဲ့ဆောင်းရသည်ကနိုဝင်ဘာလလောက်မှစရတယ်ဆိုပေမဲ့တကယ်အေးတာကဇန်နဝါရီဖေဖော်ဝါရီလလောက်မှပပဆက်ဆက်အေးတာအခုကခရစ်စမတ်မတိုင်ခင်ဒီဇင်ဘာလထဲမှာဆိုတော့အပူချိန်က0ကနေ -5 အတွင်းမှာပဲရှိတယ်။ဗန်ကူဗာရဲ့အေးဆုံး temperature လောက်ပဲရှိတယ်။ဒါပေမဲ့ဒီတိုရန်တိုမှာက January February လဆိုရင်အပူချိန်ကအနုတ် 20 အနုတ် 30 လောက်ထိရောက်သွားနိုင်တယ်။အရန်အေးတာပေါ့နော်။ဗန်ကူဗာမှာကျတော့ဆောင်းရသည်ကတော်တော်နဲ့ minus degree ရောက်မသွားဘူး။အရန်အေးလာပါကြီးရဲ့ဆိုတော့မှလွန်ရောကျွန်ရော -5 လောက်ပဲရှိတယ်။အဲအကြောင်းမလို့ဗန်ကူဗာကကနေဒါမှာအနွေဆုံးမြို့ဆိုပြီးတော့ပြောကြတယ်။ကနေဒါကိုစပြောင်းလာတဲ့သူတွေဆိုရင်တော်တော်များများကဗန်ကူဗားကိုရွေးကြတယ်။တခြားပြည်နယ်တွေရဲ့အရန်အေးတဲ့ရာသီဥတုကိုမခံနိုင်မှဆိုလို့ပေါ့။ဒါပေမဲ့ခုနောက်ပိုင်းကျတော့ရာသီဥတုတွေကခံမှန်းရခက်တယ်။ဒီ2021ဒီဇင်ဘာလထဲမှာဒီဗန်ကူဗားမြို့ထဲမှာကိုအနုတ် 16 လောက်ထိ temperature ကျသွားဘူးလေ။ဒီ City Hall တိုက်ပုံစံကတာဝါနှစ်ခုကိုဟိုဘက်ဒီဘက်မျက်နှာချင်းဆိုင်ဆောက်ထားတာ။ကွေးကွေးလေးညီမလိုပြောမယ်ဆိုရင်တော့ဒါစီပင်ရုံးပေါ့။ဟိုဘက်မှာလမ်းမြင်နေရတဲ့အဆောက်အဦအဟောင်းကြီးကခုနကျွန်တော်ဗီဒီယိုအစမှာပြခဲ့တဲ့ Old City Hall ကြီးပါခုကျွန်တော်ဗီဒီယိုရိုက်နေတာက skate စီးတဲ့ဖက်နှက်ငားတဲ့နေရာရဲ့အပေါ်ထက်ကိုတက်ပြီးတော့ရိုက်နေတာပြင်မှာတော့ဒီနေရာကဘာမှမလုပ်လဲထိုင်ပြီးတော့လူတွေကိုထိုင်ကြည့်နေလို့ကောင်းတဲ့နေရာပေါ့ Christmas decoration တွေရှိတယ် skate စီးနေတဲ့သူတွေရှိတယ်ပြီးတော့ပပတ်လယ်မှာမြို့ပြရဲ့အထက်မြင့်တိုက်တွေညမီးရောင်နေနဲ့အေးချမ်းတဲ့ဆောင်းရာသီနဲ့သချင်းတန်လေးနဲ့ feeling ကတော်တော်လေးမိုက်တယ်ခုကျွန်တော် City Hall ကနေပြန်လာပါပြီ။နောက်ဗီဒီယိုမှာ Toronto က Outlet Store အကြီးတစ်ခုဖြစ်တဲ့အတန်ထွက်မှန်မှန်တော့မသိဘူး။ Vaughan Mill ဆိုတဲ့နေရာကိုလိုက်ပြပါမယ်။